နောက်ထပ်ကစားမအသစ်တစ်ယောက်ဆေးစစ်တော့မယ့်အာဆင်နယ်ပြီးခဲ့တဲ့နောက်20နှစ်23ဘောလုံးရာသီတစ်ခုလုံးရဲ့ရန်စွဲတော်တော်များများကိုဇာထိတ်မှာပဲကုံဆုံးခဲ့ပေမဲ့စေမြောင်ကြီးမိကြမှာတစ်ခဲ့ရတဲ့ရာသီသိမ်းပွဲတွေခြေချော်ပြီးတော့ဖလားနဲ့လွဲခဲ့ရတဲ့အာဆင်နယ်တင်းကတော့ဒူရီယာလူဥမာရီထဲမှာဝန်ထမ်းဖို့အကောင်ဆုံးအသေးပွဲဝင်နာကိုပေးတဲ့အကောင်ဆုံးရှုံးသားလေးတွေဖြစ်ခဲ့ကြပါတယ်အာဆင်နယ်တင်းရဲ့အဓိကပြဿနာကတော့အရန်ကစားမမလုံလောက်ချင်းပါပဲပရီးမီးယားလိဂ်ခေကိုအိုင်အွန်ဆိုင်ဖို့အတွက်ပြိုင်ပွဲစုံအရန်တွေနဲ့ကန်ပြီးတော့စောစီးစီးနှုတ်ဆက်ခဲ့ရတယ်လို့ယူရိုပါလိမှာဆာလီဘာဒန်ရသွားပြီးတဲ့နောက်အတင်းအင်အားနှဲသွားတဲ့နောက်တန်းကိုဖြည့်တင်းဖို့အတွက်လုံလောက်တဲ့လူရင်းအားမရှိတာကြောင့်ရာသင်းနဲ့အမှတ်တွေမရဘဲစီတီလက်ကိုကိုယ်တိုင်ဖလားအပ်လိုက်ရတာဖြစ်ပါလိမ့်ဒီဖြစ်ကိုကောင်းဆုံးသင်ကန်းသာယူပြီးတော့အတင်းရဲ့အင်အားကိုဖြည့်တင်းနိုင်ဖို့အတွက်လူရသည်ပြောင်းရှိဈေးကွက်မှာခြေလှမ်းကျကျလှမ်းနေတဲ့အတင်းကလည်းစင်ပြန်ကြီးသင်ပါပဲနောက်ရသည်မှာချန်ပီယံလိဂ်ကစားဖို့လည်းရှိနေကြကြောင့်အာဆင်နယ်တင်းအတန်းငယ်ဆုံးလူငယ်ကစားမအစုပွဲဆိုတဲ့ဂုဏ်ထဲတွေမလုံလောက်တော့ပဲကမ္ဘာစစ်ကစားမတွေကိုအတင်းမှာခွင့်တိုင်းမှုအတွက်လည်းလိုအပ်လာခဲ့ပါလိမ့်ဒါကြောင့်ပြောင်းရွှေ့မစားတင်ငင်ကလေးကအာဇတ်ရိုက်တာအီဒူကနွေရာသီနံပါတ်1ပြမှတ်ဝက်ဆမ်တင်းကောင်းဆောင်အင်္ဂလန်ကွင်းလင်ကစားမဒက်ကလန်ရိုက်စ်ကိုခေါ်ပြတဲ့စူးစမ်းနေခဲ့တယ်လို့ပြောင်းရွှေ့ဈေးကွက်စားတင်မစရာနဲ့အသင်းတွက်လိုအပ်နေတဲ့နေရာတွေကိုအင်အားဖြည့်တင်းဖို့ကစားမတွေကိုခတ်တွတ်တွတ်ပဲကန့်လန့်သွားခဲ့ပါလိမ့်အာဆင်နယ်တင်းဒီနေရာသီအတွက်ပထမဆုံးလက်မှတ်ရေးထိုးခေါ်မှုကတော့ချဲစီတင်းရဲ့ကိုင်ဗတ်ဖြစ်ပါလိမ့်ဟာဗတ်ကနေပြအာဒီဒါစိတ်ကြိုက်ကစားမဖြစ်ပြီးတော့နေရာစုံစားနိုင်တဲ့ရေးချင်းရှိတဲ့ကစားမတစ်ယောက်လည်းဖြစ်တာပါပြီးခဲ့တဲ့ပတ်တွေမှာအာဆင်နယ်တင်းကသူရဲ့နွေရာသီနံပါတ်1ပြမှတ်ဒက်ကလန်ရိုက်စ်ကိုခေါ်ပြတဲ့ဝါဆမ်တင်းရဲ့သဘောတူညီမှုရရှိသွားပါပြီ။ Rice တွက်ပေါင်150တိပေးပြီးတော့ခေါ်ခဲ့တာကြောင့် Declan Rice ကအာဆင်နယ်တင်းရဲ့တမိုင်းတစ်ဆောင်ပါရောအင်္ဂလန်စာမားတွေထဲမှာပါပြောင်းရွှေ့တဲ့မြင်းသုံးစာမားတယောက်ဖြစ်လာခဲ့ပါပြီ။အာဆင်နယ်တင်းက Rice ကိုစိတ်ဝင်စားနေခဲ့ကြတဲ့ပြိုင်ဘက် Manchester City, Bayern Munich နဲ့ Manchester United အသင်းတို့ကိုကြောဖြတ်ပြီးလန်ဒန်သားကို Emirates အရောက်ခေါ်ဆောင်နိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အာဆင်နယ်တင်းရဲ့လှုပ်ရှားမှုတွေကတော့ဒီနေရာမှာရပ်မနေခဲ့ပါဘူး။အာဆင်နယ်တင်းက IS အသင်းရဲ့နောက်ခံကစားမ Julian Timber ကိုပေါင်36ဒသမ5သန်းနဲ့ခေါ်ပြီးဖို့သဘောတူညီချက်ရယူနိုင်ခဲ့ပြန်ပါတယ်။ဆာမာကလည်းအာဆင်နယ်တင်းစီကိုလွလွလပ်လပ်သွားချင်နေပြီးမကြာခင်မှာဆေးစစ်တော့မှဖြစ်ကြောင်းသိရပါလိမ့်။ဒီမှာကို IS manager ဟော Eric Ten Hag ကသူ့ရဲ့ Manchester United စီကိုခေါ်ပြစိတ်ဝင်စားနေပေမဲ့အာဆင်နယ်တင်းကလက်ဦးမှုရရှိသွားခဲ့ပြန်ဖြစ်ပါတယ်။ဒါကြောင့်ခံစစ်ပြဿနာများရှိတဲ့ United အသင်းအတွက်ခံစစ်မှုရှာဖို့လည်းကောင်းခဲစရာပြဿနာတစ်ခုဖြစ်နေအောင်ပါ။တချင်ကငွေမတော့ဘူးတက်တာတဲ့ဈာမားတွေပဲရှာရဲဆိုတဲ့နာမည်ဇိုးနဲ့ကြော်ကြားတဲ့အာဆင်နယ်တင်းဟာဒီအာဒီမှာတော့မမှတ်မိနိုင်စရာကောင်းလောက်အောင်ငွေတော့ပိုက်ပြီးတော့အသင်းအတွက်လိုအပ်တဲ့ဈာမားတွေကိုဝယ်ယူနေခဲ့တာဖြစ်ပါတယ်။အသင်းပရိသတ်တွေအကုန်လုံးအားကျဉ်းနေကြတဲ့အာဆင်နယ်တင်းဟာဇွန်လတလအတွင်းမှာနေပေစုစုပေါင်းပေါင်တန်း130ထိနွေရာသီပြောင်းရွှေ့ချေဘတ်ဂျက်ကိုအသုံးပြုထားဖြစ်ပေမဲ့နွေရာသီဈေးကွက်မှာစီမံကြီးရဲ့အမြင့်ပြန်မှုကတော့မပြီးဆုံးသေးပါဘူး။နောက်ထပ်ကြားသရသတင်းတွေအရအာဆင်နယ်တင်းကဇွန်လလထဲမှာလည်းနောက်ထပ်လိုအပ်နေတဲ့နေရာတွေအတွက်ကစားမအသစ်တွေကိုခေါ်ယူသွားအောင်လို့သိရပါတယ်။လော်လော့ဆယ်ရောဆောက်တန်တင်းရဲ့ကွင်းလှည့်ဖြတ်ကစားမရိုမီယိုလာဗီယာကိုမျက်စိကျနေပြီးတော့ကစားမအေဂျင့်နဲ့ပြောဆိုဆွေးနွေးမှုတွေရှိထားလို့သိရပါတယ်။သွေးသစ်လောင်းထားတဲ့ဂန်နာတို့နောက်ရသီမှာဘယ်လောက်ထိလုံပြနိုင်မလဲ။ဥရောပမှာရောမြန်မာပန်းလာမှာလား။ချန်ပီယံမန်စီးတီးစီကတရဖူကိုလူနိုင်မလားဆိုတာကတော့စိတ်ဝင်စားဖို့ကောင်းတဲ့ပရီးမီးယားလိဂ်ရဲ့နန်းလူပဲဇာလန်တစ်ပုတ်ဖြစ်လာအောင်ပါဖြစ်ပါလိမ့်